OK အားလုံးပဲကျွန်တော်တွေ game number 1 Lano Down နဲ့မှာဒီနှစ်တင်းရဲ့ Sword Mode တွေကိုကျွန်တော်တို့တို့တွားပြီးတော့ကြီးစုလိုက်အောင်ဗျာ OK ကျွန်တော်ဒါဒီပွဲမှာတော့နှစ်ဖက်လုံးမှာပြန်ကြည့်မယ်ဆိုလို့ရှိရင်လေသူတို့ရဲ့ဒီ goal line တွေကတော့နည်းနည်းထူးခြားမှုတွေရှိတယ်။ဆိုတော့ Jungler Matchup မှာကြည့်မယ်ဆိုလို့ရှိရင်လေ Harabusa Roger ဆိုတဲ့ Assassin Feather Fighter တို့ရဲ့ Jungler Matchup တစ်ခုကိုကျွန်တော်တို့မြင်ရမှာဗျာ။ goal line မှာတော့တစ်ဖက်မှာကျွန်တော် Sengji နဲ့ Harry ယူထားတယ်။တစ်ဖက်မှာကြည့်မယ်ဆိုလို့ရှိရင်လေ Later ရဲ့ Moscow ကိုကျွန်တော်တို့တွေ့ရမှာဗျာ။ goal line matchup အနေထားရော Harry ကအားလိမှာတော့အများကြီးပြန်ဖြဲလို့ရတယ်။ထွက်လာတဲ့ Imperial Age နဲ့ဆိုတော့ Later နဲ့တွားကြည့်ရင်တော့ Quantum Charge နဲ့ကျွန်တော်နောက်ထပ် Emblem Bind တွေတွားပြမယ်ဆိုရင်တော့နည်းနည်းသူ Feminist နဲ့ပဲတွားမလား။ဒါမှမဟုတ် Tenacity ဒါမှမဟုတ်လို့ရှိရင်50ဘိုင်းနဲ့ပြန်ထည့်မလားပေါ့နော်ကျွန်တော်မချိုင်းချိန်တွင်းမှာတော့သိရမယ်အခုလောတွေရတော့ဟုတ်တယ်ကျွန်တော် Feminist Tendency ကိုမှ Common Emblem နဲ့ထွက်လာတယ်အဲ့တော့အားလီမှာတော့ကျွန်တော် Moscow အနေနဲ့ကျွန်တော်ပြန် save ပြီးသွားတော့ပဲဒီ Feminist ကိုပဲ Priority ထားပြီးသူတို့လုံးမဲ့ပုံစံပဲဗျာနော် Moscow အနေနဲ့တော့အားလီမှာသူ save ဆော့ဖို့တော့ Tendency ထည့်ထားအမျိုးတွေ့ရတယ် Quincha Common Emblem နဲ့ထွက်လာခဲ့ရဆိုတော့ရန်ရောဆိုရလို့ကျွန်တော်ပြောလို့မရဘူးဗျာကျွန်တော်အားလီမှာလည်းသူ့အနေနဲ့ Tendency Defend နဲ့ပဲသူနဲ့အသက်ရှင်လို့ရမယ်ပြီးတော့ Late Game မှာလည်း Quincha ရှိပါရင်လည်း Movement တင်ပြီးလည်းပြန်ပြစ်လို့ရမယ်အခိုက်အတန့်တွေလည်းရှိမယ်ပေါ့နော်ဆိုတော့မင်းမပြန်ကြည့်မယ်ဆိုလို့ရှိရင်တော့နှစ်ဖက်လုံးအောင် initiator ကိုရွေးချယ်ထားတယ်။အဲဒီနောက်မှာကျွန်တော်ဒါနောက်ကနေ damage ပြန်ပေးဖို့တော့အထိုင်မိတ်တွေဖြစ်တဲ့ကျွန်တော်ဗဇားနာတွေ Zeus တွေပြန်ရွေးထားတဲ့အပိုင်းကိုလည်းကျွန်တော်မြင်ရတယ်ဗျာ။ဒီပွဲကတော့ကျွန်တော် Jazz နေနဲ့အားလီမှာလည်းကျွန်တော် River control လုပ်ပြီးတော့ down shot ကျွန်တော် light gun နဲ့နေထားထွက်လာတဲ့ emblem လည်းကျွန်တော် agility within a blessing ရဲ့ဆိုတော့ River တစ်ချောင်းလုံးမှာသွားနေရသူ့ရဲ့ movement speed ရောတော်တော်လေးများတဲ့ပြောရင်ဆိုမဖြတ်ပြီးတော့ထောက်ဖို့ကြိုးစားနေဖြတ်ကန်လိုက်တယ်။နောက်မှာ remix stand ကြရပြ first level start ပြေးလိုက် resi light ကိုပြီးတော့ကျိုးတဲ့ 1 hp နောက်မှာ jazz ကပြန်လွတ်သွားလို့ step 5 တပေးလိုက်နေပဲ mod တကောင်ပြန်ပြီးတော့ရလိုက်သေးတယ်ဗျာကျွန်တော်အဲဒီနောက်မှာ hyco ပါအဆုံးတပေးလိုက်နေပဲကျွန်တော် hero k 3အောင်ထိ ਉ ပါ falcon e-sport အနေနဲ့တော့ကျွန်တော်ဒါပွဲနေ10မိနစ်ကျော်ဒါဒီမှာရင်ပြန်ပြီးတော့ပိုင်ဆိုင်ထားလိုက်တယ်ဗျာเนาะပွဲနေ10မိနစ်ကျော်2မိနစ်နီးပါးမှာထင်းကျွန်တော်ဒါဒီ10 5ထွေးတဲ့အနေအထားတစ်ခုမှာ Falcon Esports သူတို့ဘက်ကပိုတာသွားတယ်လို့တော့ကျွန်တော်တို့ပြောလို့ရတယ်။ကျွန်တော် Hiroki 3 កောင်တွေရရှိခဲ့တယ်။သူတို့ပေးလိုက်ရတာလေ Hiroki တစ်កောင်ပဲပေးလိုက်ရတာဆိုတော့မစိုးဘူးဗျ။ပေးလိုက်ရတဲ့ Hiroki တိလေ Jazz ရဲ့တန်းပြင်းနေတဲ့အနေအထားဆိုတော့တန်နေလို့တော့ကျွန်တော်တို့တုံးသက်လို့ရသွားပြီဗျ။မှန်ပဲ။ပုံမှန်တော့ကျွန်တော်တန်နေပေါ်လာခဲ့ပြီ။ Objective ထွက်လာတဲ့အချိန် timing တစ်ခုမှာ Remix တင်နေတဲ့ Ambush ကနေ Revenge Shot လို့တော့ရမယ်။ Timing မရှိတဲ့အချိန်တွေမှာတော့တူကခက်ခဲနေမယ်ပေါ့နော်။အထက်ကလည်း Bando Force နဲ့တော့ Live ဖြတ်ထောင်းထားတယ်။ Jazz နဲ့ Ultimate ကတော့ရသွားပြီ။ Force ဖြတ်ထောင်းရမယ်။ Resi Retribution ပေါ့ပြီးရော Ceiling တော့ပြန်ရောက်သွားလို့ Jazz ကောင်ကလည်းအဆုံးသတ်ပေးထားတယ်ဗျ။သုံးကောင်ကြားထဲမှာ Bando Vance ဖြတ်ပြီးတော့ Live တော့ Force ထောင်းထားတယ်။ Remix နေနေတော့ Mouse ကိုထောက်ဖို့ကြိုးစားနေမယ်။ Bando က Survive ဖြစ်နေတော့မယ်။လေးကောင်ကြားထဲမှာဖြတ်ထောင်းတယ်။ Time Range မှာဖြတ်ရိုက်ထားတယ်ဗျ။အဲ့တော့ Counter Set တိုးလိုက် Basic Attack ချက်နေမယ်။ဘန်နိုလိုက်လို့ကြည့်ပေးတာ HP တော်တော်ကျနေပြီ Resin နဲ့တော့ဘန်နိုအဆုံးသတ်ပေးတာ Cherokee ကဖြတ်ပိုင်းနိုင်နေပဲအဆုံးသတ်ဖို့ကြိုးစားနေမယ်တော့ Java Blast ရဲ့ teammate တွေအကုန်လုံးဒါ damage ကိုမျှခံသွားနေပဲ SK တော့ဖြစ်သွားခဲ့ပါသေးတယ်ကဲကျွန်တော် Divide Divide 5မှာကြည့်မယ်ဆိုတော့ Java Blast တို့ Logan နေတဲ့ target ကိုလည်းသူတို့ရရှိခဲ့တယ်အဲ့တော့မှာ Hugin နှစ်ကောင်မှာထိရရှိခဲ့တဲ့အနေအထားတစ်ခုဆိုတော့ဒီ Data 5 ਦੀ Java Blast အတွက်တော့ဖြစ်သွားပြီဗျာသူတို့ဘယ်လိုပြောရမလဲသူတို့ထောက်ခဲ့တဲ့အရာတွေအကုန်လုံးမှန်သွားတယ်ပဲပြောရမယ်2K 3កောင်3កောင်ပြန်ဖြစ်သွားတယ်ပေါ့နော်ကျွန်တော် Java Blast ရဲ့ပြန်ပြီးတော့ respond လုပ်တဲ့ပုံစံတွေအားလည်းဒါနည်းနည်းတော့ကျွန်တော်သတိထားရမယ်ပေါ့နော် Falcon Esports အနေနဲ့ Java Blast ကြီးကျွန်တော်ဒီ qualifier တက်လာရဆိုရင်မဲ့ K အသင်းတော့မဟုတ်ဘူးပေါ့နော်ကျွန်တော် K အသင်းတော့မဟုတ်ဘူး Java Blast လုံးပြနေတဲ့အရာတွေဒီတော်တော်လေးအဆင်ပြေနေတယ်လို့ပြောလို့ရတယ်သူတို့ဒီ early buy 10မိနစ်ဝင်ချင်းမှာ Battle Sign အဆင်မပြေခဲ့ဘူးဆိုတော့ညာလေ Tactical Fight မှာသူတို့အနေနဲ့ပြန်လဲပြီးတော့ပဲအကုန်လုံး healing ပြန်လုပ်ထားနိုင်တယ်လို့ကျွန်တော်တို့တုံးသက်လို့ရတယ်ဗျဒီကတော့ကျွန်တော် Roger အနေနဲ့ထွက်ထွက်လာပြီးတော့သူလိုအပ်နေတဲ့ damage တွေရအောင်ပေးရလို့ပဲပြောအောင်မယ်။ KD 112အနေထားတခု level 6အနေထားမှာတော့တစ်ဖက်မှာ Lucky နဲ့သွားရှင် level 10လောက်တော့သွားကွန်ဟာနေရာမျိုးတွေတွေ့ရပါတော့နော်။ Fan မင်းက Harabusa ကလုံးဝ free fan ကြီးပဲ။ Harabusa free fan ဖြစ်နေတဲ့အချိန်တခုဒီဘက်မှာကြည့်မယ်ဆိုလို့ရှိရင် Java Blast နဲ့ Roger ရောဒီ Moscow ရောကျွန်တော်ဒါနေအောင်လို့ physical damage အပိုင်ပေးမယ် hero တွေဆိုတော့ဒီလို making time ပဲလောက်ဝါစာရောက်သွားမယ် Moscow ဒီလေအာလီမာတွေက speed အပြေးဝရနိုင်မယ်ဆိုလို့ရှိရင်တော့ Java Blast နေနဲ့သူတို့ရဲ့ making time တွေကြောက်ဖို့ကောင်းတဲ့ strategy တစ်ခုအသက်ဝင်လာမယ် making time လို့ကျွန်တော်တို့သုံးသပ်လို့ရမယ်ဗျာ A size မှာပေးပြီးတော့ True Vision ထောက်ပေးရင်တော့ Remix တော့တော်တော်လေး comfort ဖြစ်မဲ့ပုံစံမျိုးပေါ့နော် Justin ရဲ့ကျွန်တော်ဒီ nice round တွေဒါ mind eater ထောက်တဲ့အရာကြီးလည်းမိထားလို့မရအောင်အောက်မှာတော့ကျွန်တော် Sandy နေနဲ့ဖြဲချက်ပဲ later ကိုဒီခုနကလည်းမျိုး Swift တွေ Master Assassin နေနဲ့ထွက်လာလို့ရှိရင် later နဲ့ three draw ကိုင်းမယ်နေထားဗျာအဲ့တော့ Feminist တွေ Tennessee နေဆိုတော့ Common Emblem မှာပါနေတဲ့အချိန်မှာ later အများကြီး save နေလို့ရပါသေးတယ် later ဆိုတော့အများကြီး save နေလို့ရတဲ့အနေထား certify တခုကိုလည်း later ကျွန်တော်ဒါမ join ဘူးဆိုတော့ညာလေတစ်ခါမှကြည့်မယ်ဆိုလို့ရှင် Sanji နဲ့ Harry ကလာ join တာမျိုးတွေ့ရတယ်ဆိုတော့ဒီမှာ Cherokee ပိုင်းလိုက်တယ်မရီမစ်တယောက်စပြီးတော့ကြာတယ်အဲ့ဒါမှာ HYC သူရတဝက်လောက်ထိတော့ကြာနေပြီဗျာပြန်ပြီးတော့ပဲ forward ဖို့ကြိုးစားနေနေတော့အမ destruction ဝင်လာတယ်ဒီမှာလည်း HYC ပြန်စောင့်ကြည့်နေတယ်မတာတဲဘာကတော့ကျွန်တော် Falcon Esports control အပြေးကတော့ပြန်ရသွားပြီဗျာ Remix ကဆုံးမှာပြန်ထွက်လာအောင်ပဲအချိန်ဆိုတော့ Resin နဲ့အချိန်ချီပြီးတော့ streaming လာလို့ဖို့အတွက်ကြိုးစားမှာပဲ Jazz ရောမောင်ရှိရဲ့နေထားမှာတော့ data line လို့ဖို့အတွက်ကတော့လုံးဝမလွယ်တော့ဘူးဗျာအဲ့တော့ title လက်လွတ်ပေးလိုက်ရရင်လည်းပဲအတဖက်မှာကျွန်တော် Resin နဲ့သူ့ရဲ့ fan base မှာ priority ထားတော့မယ်ထင်ပါတယ် fan ရတော့အောက်မှာကျွန်တော် down shot ကိုဖျင်းနေရုံပဲဗျာအဲ့တော့ပွဲချိန်9မိနစ်မှာတော့ကျွန်တော်ဒီတစ်ခေါက်တားတဲ့ Java Blast နဲ့တော့လက်လွတ်ပေးလိုက်ရပါပြီ
jobless တော့ blue blue ပြလာပြီ MR Tronic ကတ်ထားပြီးပဲ Jazz ကိုအပိုင်ပြဲကိုကြိုးစားမယ် Ready like a pause မရသေးဘူးပြတစ်ချက်လုံနေတော့မယ် Jazz တောင်းလျှောက်ပြီးပြန်ပြေး share လုပ်ပြီးပေးလိုက်တဲ့ဂျားမှာတော့ Jazz နဲ့ထွေးလာရတော့မလား MR Roger ပြန်ပြေးထွေးလာတာတကယ်တော့မတန်ဘူးပြ Selucky ပြန်ပတ်ထားတယ်ထွက်မှာလဲ Demofo ပြန်ပြေးရဲ့ဂျားမှာ remix ကောင်ထက်ရရဲဆိုပေမဲ့လဲ Jazz ရဲ့ Domino Essence ကိုကုန်ဆုံးသွားတဲ့အချိန်တစ်ခုမှာတော့ Double Kitty မှာပြန်ပေးလိုက်ရပြီဗျာ Lucky နှကောင်လုံးထိပြန်ပြီးတော့သိမ့်ပိုက်သွားတယ် 3 ကောင် Jump Plus ကမောက်သွားခဲ့တာဗျာ အဲ့တော့ Lucky နေနဲ့ share okay ပိုင်းပြီးတော့ထွက်လာတဲ့အချိန်တစ်ခုမှာ Later နေနဲ့ Speed down ကလာပြီမဲ့တော့လောလောဖောက်ပါပဲကျွန်တော်တို့ဒီ share နေနဲ့ပြန်ပြီးတော့ထွက်လာခဲ့တယ်ပေါ့နော် အဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ဘက်ကပါလာခဲ့တဲ့ damage နေထားတစ်ခုမှာတော့ 3 ကောင်လုံးထိမောက်သွားတယ် နောက်ပိုင်းမှာတော့ 2.3k လောက်ထိတော့ Fago Esports နေနဲ့တော့ fight တွေမျိုးဥဆောင်လာပြီဗျာ XYZ နေနဲ့တော့ Dominant Ice ပြီးလာပြီ ဗတယ်တွေမှာတော့ကျွန်တော်တို့ဒီ Trailer နေနဲ့ drone လေးမပေးနိုင်တဲ့အနေအထားမျိုးတွေတော့တွေ့ရတယ်ပေါ့နော် penalty zone နေပိုင်းကတော့ကျွန်တော်ဖမ်းမရမျိုးတိတ်တော့မမြင်တွေ့ရသေးဘူးဗျာ ပြန်ရအောင်ဖမ်းပေးရမျိုးတွေတော့ကျွန်တော်တို့ဒါစစ်မတွေ့ရသေးဘူးဒါပေမဲ့လည်းရှေ့မှာကျွန်တော်သာကျွန်တော်ပဲလက်ထီနေနဲ့တင်းဖိုက်အတွက်လိုအပ်တဲ့ damage တိတ်ကန်းတွေသူယူထားပေးရမျိုးကိုတော့ကျွန်တော်တို့မြင်ရတယ်ဗျာနောက်ထပ်တော့ဖိုက်ထွက်လာဖို့ကလည်းစက္ကန့်50ဆိုတော့လိုအပ်လိုသေးတဲ့အခြေထားမြောက်ထားတယ်အဲ့မှာဘန်တို့တောင်းချက်တွေရောက်နေတော့မယ် HYC ဒီတိုင်းဖြစ်လာမယ်ဗီရှင်မပောင်းဘဲနဲ့ဖြစ်လာလို့ရှိရင်အေဒါဖြတ်ကန်ငယ်ရတဲ့ဒန်နီရောခံရမှာပဲခူလောတယ်လေကျွန်တော်ဒီမက်ကွန်ထရိုးထောက်တဲ့ဘိုင်းနေမှာသွားပြီးတော့မိနေရောပဲဗျာအဲ့တော့ HYC ဒါပေမဲ့ဒီတော့တောင်းဝိုင်းနေပဲအနောက်ကိုတော့ပြန်ဖောင်းလာပါပြီအောက်လိန်တစ်လိန်ကိုလည်းရလိုက်တယ်အပေါ်မှာလည်းကျွန်တော်ချိုးတိုင်းအနေထားစိုက်လိန်တစ်ခုလုံးမှာ Falcon Esports ဒီဆိုတော့တောင်းရနေအကုန်လုံးကိုတော့ပိုင်ဆိုင်လိုက်ပြီဗျာကဲတောင်းရနေအကုန်လုံးစိုက်လိန်နှစ်လိန်မှာတော့ first turn နေရရှိသွားခဲ့ပြီဗျာ Falcon Esports ကျွန်တော်အနေနဲ့နောက်ထပ် positioning ပြန်ယူထားတဲ့အခိုက်အတန့်မှာ ဒီဘောပြောင်းပြန်ကြည့်မယ်ဆိုလို့ရှိရင် Sanjee ရဲ့ Heritage online မှာဖမ်းပြီးအပြည့်ရထားတယ် UK နှစ်ကောင်ရထားတဲ့အတွက်ကြောင့်မလို့စပြီးတော့ battery light join လို့တော့ရနေပြီဗျာ ဒီတာတွေကလည်းလုံးဝလက်လွတ်လိုက်ရပြန်ပြီ Java Plus နေနဲ့တော့တဖြည်းဖြည်းနဲ့တော့ snowball လောက်တဲ့တန်ကိုတော့တဖြည်းဖြည်းခံရအောင်မယ် အဲ့မဲ့ဒီတစ်ခေါက် team fight light ဆိုင်မယ်အနေထားလား Mimic Jesse Jaimar Banero နောက်မှာ Agent ကန်ထားရဲ့ HYC ဒီကောင်တွေပြန်တော့ရှောင်လာပြီဗျာ Shiruki ဖြတ်ပိုင်းနိုင်နေပဲ Twin Sun လည်းသုံးပြီးသွားပြီ Spray BY team fanji finishing light လောက်ဖို့အတွက်ကြိုးစားနေနေပဲ ဒီဘက် Java Plus ဘက်က teammate တွေအကုန်လုံးကတော့အနောက်ကိုပဲပြန် fall သွားတယ်ဗျာ Java Plus သူနေတော့နောက်ကတော့ပြန် fall ထားတယ် အဲ့နံပါတ် remix လမ်းထောက်ဖို့ကြိုးစားမယ်မလွယ်သေးဘူး ဖန်ရီ ဆုံး ဖန်ထားတယ် အဲ့နံပါတ် mock ကြားထဲမှာညက်နေရဆိုတော့ညာလဲ jazz ပြန်ရောက်လာပြီ ejector ထပ်တိုက်ထားတယ် HYC သွေးတော်လေးနဲနေပြီနောက်ဆုံးတစ်ချက်ကြားမှာတော့ Sanji သုံးသပ်ပေးလိုက်ပြီဗျာ killing spree ပထက် all wall လို့ another fishing attack ရှိ ထောက် 2 eye နေပဲ အမေကိုတော့တဲတော့မယ်ထင်တယ်ဒီတိုင်းဆိုရင်အောက်မှာလဲကျွန်တော် minion wave ကဖြတ်ရှင်းအောင်မယ် jazz လောက်ပေးနေတယ် map ထောက်ထားတဲ့ဘိုင်းဒီမှာ remix ကတော်တော်ခက်ခဲနေရဗျာ band ကိုပြေးထောက်ဖို့ကြိုးစားနေမယ် ejector နဲ့ပဲသူ့ရဲ့ teammate ကိုပြန် save ထားတယ်ဗျာ အဲ့တော့တစ်ဖက်မှာလဲကျွန်တော် nice bomb တွေပြန်ချတယ် Sanji ကောင်းတော့လိုက်တယောက်သေးပဲ Zamfu King နဲ့ဂျာမန်မှာ dash တွေဖိရှင်နေပြီးတိုင်းနေပဲအရင်အင်တိုးလို့တော့မလွယ်ဘူး နောက်ဘက်မှာ 3.4k တော်များနေနောက်ဘက်ပမာဏလို့ပြောလို့ရတယ် Salience Sky ရေးဖဲသွားရေးဆိုတော့နောက်တဲ့ Holy Christ ပြန်တင်နေရဗျပြောရင်ဆိုရင်ကျွန်တော် Falcon Esports နေနေတော့ Mega Tyrant ကိုတော့သူတိမ့်မိုက်သွားပါပြီ Falcon Esports သူတို့ဒါ Mega Tyrant ကိုတိမ့်မိုက်လိုက်ရင်းနေပဲ first tower 3နိုင်တော့သူတို့ရရှိခဲ့ပြီဗျာ 10 မိနစ်ဆိုတဲ့ time မှာတော့ Falcon Esports goalie 4800 နဲ့စပြီးဥဆောင်ထားတယ် မစမန်းနှစ်ယောက်ဂျာမှာလဲ quarter ချက်တီတုံ 1900-2000 လောက်ထိပါဖြစ်နေပြီဆိုတော့ တော်တော်လေးကွာလေးကွာချချက်တစ်ခုလို့တော့ကျွန်တော်တို့သုံးသက်လို့ရနေပြီဗျာ အင်ဂျီနီယာချင်းမှကြည့်မယ်ဆိုလို့ရှိရင်လည်းတစ်ဖက်ကကူဖရာအနေနဲ့အင်ဂျီနီယာလုပ်ဖို့အတွက်ကတော်တော်လေးအဆင်မပြေနေရမျိုးကိုမြင်ရတယ်ပေါ့နော် ဒါပေမဲ့ Jazz အနေနဲ့ကြည့်မယ်ဆိုရင်တော့တော်တော်လေးဒါသူ့ team အတွက်လိုအပ်တဲ့အင်ဂျီနီယာအကုန်လုပ်ပေးနိုင်နေရလို့တော့ကျွန်တော်တို့သုံးသက်လို့ရတယ်ဗျာ မှန်မေး ကျွန်တော်တို့ဒါ 3.9k 4k နီးပါးလောက်တော့ပေါ့ရတယ် 4k နီးပါးလောက်ကြည့်တော့ရောက်တော့မယ်ပေါ့နော်ရှေ့ကကျွန်တော်ကတော့တော့ကွာရယ်ကွာမြန်မာလေကျွန်တော်တို့ဒါနည်းနည်းတော့ Remix ထောက်တယ်အော်အင်တာဖြတ်ကန်ပေးထားတယ်အင်တာနက်ကက်ကွန်ပျူတာတွေမှာရောမက်ဂါကေးစန်ကြီးတက်အော်သွားတယ်ဗျာဒီဘက်မှာတော့ကျွန်တော်နောက်ထပ်အင်တာနက်ကက်ကထိုက်ရိုက်ထားနေတယ်ပဲပရက်ရှာပေးထားတယ်ရက်စီအသေးလေးတစ်ကောင်ဂျန်ငယ်ရဲ့စားသုံးသွားနေတယ်ပဲကျွန်တော်အောက်လိန်တစ်လိန်ကိုတော့ပြန်ပြီးတော့သူတို့ဒီဖန်ဆစ်လုပ်ဖို့ပဲပြန်ကာနေပါသေးတယ်ဒါမဲ့လေဆာလကီရောက်လာခဲ့ပြီရှယ်ရို
ချိန်တော့အဆုံးတက်ခံလိုက်ရပြီ all in delay မှာရှိနေတဲ့ second charge run ကိုပါကျွန်တော် Falcon Esports အနေနဲ့တင်ပိုက်သွားပြီပဲဖြစ်ပါတယ်ဒီတိုင်းဆိုရင်တော့ဒီ lock ကလည်း Falcon လက်ထဲမှာပဲဖြစ်သွားပြီဗျဒီ lock ကလည်း Falcon လက်ထဲမှာဖြစ်သွားဖို့များပြီပေါ့နော် Drazy အနေနဲ့ကတော့ Paul မှာလည်း Roger သူ lane လေးမှာလည်းပြန် push ပို့တော့ချောင်းနေတယ် lock ကတော့မြန်ဆန်ဆန်မှာပဲကျွန်တော်ဒါ Harry လည်းပါနေတဲ့အနေအထားတခုတပြိုင်တည်းဒါ Joy ရဲ့ design အနေနဲ့ဆိုတော့လည်းဒါ lock ကတော့မြန်ဆန်နဲ့ပြီးဆုံးသွားပြီဗျ Paul မှာတော့ lock နဲ့ထွေထားတဲ့အနေအထားမှာ Tower Drain တော့ပြီးလိုက်ရတယ်အပြန်လမ်းမှာ Jazz ကစောင့်ကြုံနေပြီတော်မှာလေအစ်ကြတာမြောက်ဖို့တော့မရှိဘူးကျွန်တော်ဒါလောသေးတော့ဖြတ်ပြီးတော့တိုက်ထားတဲ့ကြားထဲမှာသူကသုံးလောက်ပဲကျန်တော့မှာဗျာအဲ့နောက်မှာတော့ဆန်ဂျီရဲ့အဆုံးတက်ချက်နဲ့အတူပဲရက်စီထပ်မံပြီးတော့သိဆုံးခဲ့ရပြန်ပါပြီလုံးဝမလွတ်ဘူးကျွန်တော်တို့ကကန်ကန်နဲ့ကောင်လုံးဝ instant ပြတ်တယ်ပေါ့နော်
တော့ကျွန်တော် buff တွေပေးရတော့မယ်ဒီထားတစ်ခုဒီတိုင်းဆိုရင်တော့ matter one လောက်ကိုတော့ကျွန်တော် fanboy e-sport အနေနဲ့ဒီအချိန်မှာတော့ပြေးဝယ်လိုက်ပြီလို့ပြောလို့ရတဲ့ဒီထားပါကျွန်တော် lol လေးတက်လာအောင်ပါဆိုရင်တော့ second turn နဲ့အကောင်လုံးကတော့ jump plus အနေနဲ့ခွင့်ပြုပေးရမယ် mega တွေအတွက်ပဲသူတို့ပြန်ကာအောင်ပါဗျာ fishing dash တွေ dash တွေပေးတိုင်းနေပဲကျွန်တော်ဒါ second turn ကတော့သူတို့တိမ့်မိုက်သွားပြီ second turn သူတိမ့်မိုက်သွားခဲ့ပြီဗျာအပေါ်တန်းတိုင်းလောက်ပဲတော်ဘလတ်ဘက်မှာကျန်တော့မယ်ပေါ့နော်ဖေကွန် e-sport အနေနဲ့တို့ဒါအားဒီပိုင်းမှာတော့သူတိတ်ပြီးတော့ပဲတစ်ဖက်ကဒါ hugi ပြန်ယူလာခံလိုက်ရဲဆိုတော့ညာလဲတွေးပြီးနဲ့ making ရောက်လာတဲ့အချိန်တခုမှာသူတို့ရဲ့ team form ကတော်တော်ကြီး strong လာခဲ့ရဲဆိုတာမျိုးကျွန်တော်တွေ့ရတယ်7 minutes ဆိုတဲ့ timing တခုမှာတော့သူတို့ long နဲ့အတူပဲတစ်ဖက်က mega tower တွေကိုရယူဖို့အတွက် high ground စပြီးတော့တက်နေပြီဗျာအဲအဲ့ဒီပါ force နဲ့ remains နဲ့ထောက်ပေးနိုင်နည်းနည်းတော့လွဲနေသေးရဲ့ဗျာ fan ကြီးတယောက်တည်းကောင်းတို့ရဲ့အချိန် mana တော့ enough တော့ဖြစ်ပါမလားကျွန်တော်မေးခွန်းတွေရောရှိရဲ့အောက်မှာတော့ကျွန်တော်တခါနဲ့ lore ပြေးတော့ပြွင်းနေပြီ h1c ဖြတ်ထောင်းဝင်မယ် jazz ကကြောင်းတွေမှာရှိနေသေးရဲ့ဗျာ ban တို့ backup ပေးတိုင်းနောက်မှာ ethernet cache ချက်ထောက်ပေးတိုင်းနဲ့ remains ပြန်ပြီးရုံးမဲ့နေရတော့မယ်ဗျာ oh rasi တကောင်ဘိုင်တင်နေတာမှာဒါနဲ့ဆိုနှစ်ခါရှိွားပြီးမှောက်သွားတာဗျာ dominator set နေပါပြီဖြတ်ရှင်းသွားပြီ mega lane ကိုတော့ကျွန်တော် falcon e-sport ဒီတကောင် lone နဲ့တူတူသိမ့်ပိုက်ခဲ့ပြီဗျာအဲ့တော့ minion wave ကတက်လာတဲ့အချိန်မှာထပ်ပြီးတော့တွန်းမအောင်မယ်ကဲမင်းရောထတ်တလာချင်းတခုမှတော့သူတို့ထတ်တွန်းမှုတော့စောင့်ကြုံနေသေးပဲအဲ့ဒါမှာတော့ jazz ကိုသီးဖြောက်ပြီးတော့မဖို့ကြိုးစားတယ်ဖလင်ကားနဲ့မှပြေးမှထားတယ်ဘန်တို့နောက်မှာ bad light ကိုထိုးဖြတ်ထိန်ထားတဲ့ကြားမှာတော့ sanji goal light ဒီမှာ all going train မှာထပ်ပေးထားပဲမယ်နောက်မှာ follower damage လိုအပ်ချက်ချိန်နေတော့မယ် double k မှာ sanji သိမ်းပိုက်နောက်တော့ triple k ဒီမှာရရှိသွားနေတယ် sanji နောက်တော့ mega tower တိုင်းထက်လက်ရရှိခဲ့သေးတယ် jazz အနေနဲ့ဒါ founding နဲ့ပါအသေးစံပြေးဝင်နေရပြီဗျာ jazz တကောင်နဲ့တစ်ဖက်မှာ zero ထွက်လိုက် mini wave ကရှင်းလို့ရ isn't cash ကျွန်တော် final နဲ့ killing spree tower ရဗျာ jazz တကောင်နဲ့ပြေးပြီးကပ်ပေးတော့လို့နောက်မှာ force ဖြတ်ထောင်းနိုင်နေပဲနောက်ဆုံး throne ကိုတော့ falcon esport လက်ထဲကိုပဲရောက်ရှိသွားနေပဲ 1-0 ဆိုတဲ့ result တစ်ခုနဲ့တော့ဒါဥဆောင်လာခဲ့ပြီဗျာ falcon esport အနေနဲ့